ကချင်ပြည်နယ်မြစ်ကြီးနားမြို့အဝင်းဗလာမင်းထင်တရားအနီးကစူပောင်းကိတ်တိုက်ခိုက်ခံရပြီးနောက်စစ်ဆေးမှုတွေကိုတင်းကျပ်စွာပြုလုပ်နေပြီးတရားကိုတော့ဇွန်လ24ရက်နေ့မနက်9:00လောက်မှဖြတ်တန်းသွားလောက်ခွင့်ပြုခဲ့တယ်လို့ဒေတာခံတွေကပြောပါတယ်။ဗလာမင်းထင်တရားနားကစူပောင်းကိတ်ကိုဇွန်လ24ရက်နေ့နံနက်ပိုင်းမှာပိတ်အံရေကဝင်ရတိုက်ခိုက်ခဲ့တဲ့အတွက်အဲ့ဒီကိတ်ကရဲနဲ့ဦးထပ်မင်း
ဒီကနေ့ဒီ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 နေ့
ကျွန်တော်တို့ရဲ့ဖုန်းတွေကိုဖွင့်ခိုင်းပြီးစစ်ဆေးတာဆိုင်ငယ်နဲ့ကားတွေကိုဖွင့်ခိုင်းတာမျိုးအသေးစိတ်စစ်ဆေးနေတယ်လို့မပုံတင်တွေပါစစ်ဆေးနေတယ်လို့သိရပါတယ် ပုံမှန်အဖြစ်ဗလာမင်းချင်းတရာဟာဒီလိုတိုက်ခိုက်မခံရခင်ကမနှစ်ပိုင်း9နိုင်မှာဖွင့်ပေးပြီးည9နိုင်အထိတွာလာလို့ရတာဖြစ်ပါတယ်